မင်္ဂလာပါ2029ဆွေးစင်ရီဟာဒီဇင်ဘာ29ရက်ဆိုရင်နှစ်လဆိုတဲ့အချိန်ကိုကြော်လာပါပြီ64ရက်မြောက်တဲ့အထိမြန်မာတိုင်းငံလုံးမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်ဆွေးစင်ရီစတင်တဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာဆိုရင်လည်းညီနောင်မဟာမိတ်တပ်တွေကတမျိုးပြီးတမျိုးကိုသိမ်းယူနေစေဖြစ်ပါတယ်အခြေအနေအချင်းချုပ်ကို DVB ကစူးစီးတင်ဆက်ထားပါတယ်ပထမအဦးဆုံးအနေနဲ့တန်းစစ်ရေးဒီစစ်စစ်ရေးကာလနှစ်လကျော်လာချိန်မှာတော့တန်းတမတော် TNL ဘက်ကရှမ်းပြည်မြောက်ပိုင်းမှာရှိတဲ့မြို့တွေတမျိုးပြီးတမျိုးကိုဆက်လက်တိုက်ခိုက်သိမ်းပိုက်လို့နေပါတယ်အခုနောက်ဆုံးသိမ်းထားနိုင်တဲ့မြို့ကတော့နမ်မတူမြို့ဖြစ်ပါတယ်ဒီမြို့ကိုဒီဇင်ဘာ25ရက်ကနေ28ရက်အထိ4ရက်ကြာတိုက်ခိုက်ပြီးမှသိမ်းပိုက်နိုင်ခဲ့တာပါနမ်မတူမြို့မှာစစ်ကောင်စီရဲ့ခမရ314နဲ့ခလရ256အထိုင်ချတဲ့ဗျူဟာဂုံးကြီးတွေအပါအဝင်စက်ကောင်စီလာအောက်ခံစခန်းတွေရုံးတွေအကုန်လုံးကိုအပိသက်ရှင်းထုတ်နိုင်ခဲ့တယ်လို့ TNL ဘက်ကတရားဝင်ကြေညာထားတာဖြစ်ပါတယ်ဒီမတိုင်ခင်ကလည်းနတ်ဆန်မြို့နန်းခမ်းမြို့မန်တုံမြို့နဲ့ဒီမိုင်းလုံမြို့တွေကိုအပိသက်သိမ်းပိုက်နိုင်ခဲ့ပြီးနမ်မတူမြို့ဟာ TNL လက်ကအလုံးစုံထိန်းချုပ်နိုင်တဲ့ပြည်စမမြောက်မြို့ကြီးတစ်ခုဖြစ်လာခဲ့တယ်လို့ဆိုပါတယ်ဆက်လက်ပြီးတော့လည်းဒီတီဘောမြို့နယ်လာရှုံမြို့နယ်မုံမိတ်မြို့နယ်ကိုက်ခိုင်မြို့နယ်ဒီမျိုးတွေမှာလည်းလက်နက်ကြီးပြက်ခတ်မှုတွေဆက်ရှိနေပြီးစစ်ရေးသင်းမာနေတယ်လို့သိရပါတယ်။နမ်မတူမျိုးကိုလက်လွတ်လိုက်ရတဲ့စစ်ကောင်စီတပ်ဟာ903 904တပ်တွေကနေဒီဇင်ဘာ28ရက်မှာတီဘောနမ်မတူမန်တုံနန်းဆန်မျိုးတွေကိုအဓိကဆက်သွယ်ထားတဲ့မိုးသည့်ချောင်းတရာကိုမိုင်းခွဲပြီးတော့ဖျက်ဆီးလိုက်ပြီလို့သိရပါတယ်။ဆက်လက်ပြီးတော့ဒီကိုကန့်စစ်ရေးဒီကိုကန့်ဒေသမှာတော့လောက်ကမျိုးတစ်ခုတည်းကိုပဲတင်ပိုက်ဖို့ကြံထုတ်တာဖြစ်ပြီးမြို့ထဲမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေကပြောကြပါတယ်စစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုကြောင့်အရင်ကအတိုင်းသားလူမျိုးပေါင်းစုံနေထိုင်ပြီးစီကားခဲ့တဲ့လောက်ကမျိုးရဲ့ထက်ဝက်ဝေးခြင်းဟာစစ်တပ်တင်ခဲ့ရပြီလို့လည်းဆိုကြပါတယ်ပြီးတော့လောက်ကမျိုးထဲမှာဓာကဆလောက်ပဲကြံတော်ပြီးတော့လက်နက်ချတဲ့စစ်သားတွေပြည်သူစစ်တွေကလည်းအရေးအတွက်ယာနဲ့ချီနေပြီလို့သိရပါတယ်ကိုကန့်ကိုပိုင်အုတ်ချုပ်ခွင့်ရဒေသလောက်ကန်မြို့မှာရှိတဲ့တရုတ်နိုင်ငံသားတွေကိုအမြန်ဆုံးထွက်ခွာကြဖို့ကိုလည်းတရုတ်တန်ယုံကဒီဇင်ဘာ28ရက်မှာတိုက်တွန်းလိုက်ပါတယ်။ဒါ့အပြင်မြို့ထဲမှာဆက်လက်ပိတ်မိနေကြတဲ့မြန်မာနိုင်ငံသားတွေလည်းကြန့်ရှိနေသေးပြီးတော့တချို့ကတော့နေရက်ပြန်လဲလမ်းမှာပဲမိသားစုနဲ့အဆက်အသွယ်ပြတ်ပြီးပျောက်ဆုံးနေကြပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ရခိုင်စစ်ရေးဒီ2029ဆစ်စင်ရေးနဲ့အတူရခိုင်ပြည်နယ်မှာလည်းတိုက်ပွဲတွေဆက်ဖြစ်နေပါတယ်။မင်းပြားမြောက်ဦးပုံနှကျွန်းပေါတော်ပြီးတော့ဒီရန်ကုန်စစ်တွေကာလာမအနီးဝင်းကျင်တွေမှာတိုက်ပွဲအထိကဖြစ်နေတာလို့ညီနောင်မဟာမိတ်သုံးဘွဲကထုတ်ပြန်ထားပါတယ်ပြီးတော့ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တွေကမြို့နယ်ပေါင်း16ခုမှာအောက်တိုဘာ29ကနေဒီဇင်ဘာ10ရက်အထိဆိုရင်စစ်ကောင်စီရဲ့ viewer ကုန်းနေကြားဆောင်စခန်းတွေအပါအဝင်စစ်စခန်းစုစုပေါင်း142ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့ဒီဇင်ဘာ14ရက်မှာထုတ်ပြန်ထားတာပါဒါအပြင်မြောက်ဦးအခြေဆိုင်ခမာယာ300ပြီးတော့940တရင်တွေကနေဒီဇင်ဘာ26ရက်မနက်9နာရီလောက်မှာလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့ရှီဟောင်းအမွေအနစ်ယဉ်ကျေးမှုပြတိုက်အဆောက်အဦနဲ့ကြောက်စာတွေထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်ဆက်လက်ပြီးတော့လည်းဒီစစ်ရေးအချင်းချုပ်ကိုတင်ပြခြင်းပါတယ်ဒီစစ်ရေးအချင်းချုပ်အနေနဲ့ကတော့ဒီကရင်နီပူပေါင်းတပ်တွေကဖဲကုံမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းနှစ်ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်ပြီးတော့ရိုင်းကောမှာရှိတဲ့ကယားပြည်နယ်အစိုးရအဖွဲ့ရုံးကိုလည်းကရင်နီပူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပြီလို့ဆိုပါတယ်ဆက်လက်ပြီးချင်းပြည်နယ်ထဲမှာဆိုရင်လည်းတိုက်ပွဲတွေဆက်ဖြစ်နေပြီးတော့ဆက်မီမြို့ကဒေသခံ9000ဝန်းကျင်လောက်ဆစ်ရှောင်နေရပါပြီဆက်လက်ပြီးကရင်ပြည်နယ်မှာဆိုရင်လည်းကော့ဂရိတ်မြို့တွင်းနဲ့မြို့ပြင်တွေမှာစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲပြင်းထန်နေတာတလကျော်ဝန်းကျင်ရှိနေပါပြီ။နောက်ပြီးတော့ပဲခူးတိုင်းတွေကတချို့နေရာတွေမှာလည်းတိုက်ပွဲတွေဆက်ဖြစ်နေပါဗျ။ရန်ကုန်မြို့မှာလည်းပောက်ကွဲမှုတွေပို့ပို့ပြီးတော့စိတ်လာတာကိုတွေ့ရပါဗျ။နောက်ပြီးဒီစကိုင်းတိုင်းဘက်မှာဆိုရင်လည်းထီချိုင်းမြို့နယ်မှာမြို့ပြတ်တဲ့အထိတိုက်ပွဲပြင်းထန်နေပြီးတလကျော်ရဲ့အထိမြို့သိမ်းနိုင်တာတော့မရှိသေးပါဘူး။ဒါပေမဲ့ဒီရွှေပြည်မြို့ကိုလည်းစစ်တပ်ကထိုးစစ်ဆင်နေပြီးကောလင်းမြို့ကိုလည်းဖြတ်လေးဖြတ်ပြုတ်လုထားတယ်လို့သိရပါတယ်စစ်ကောင်စီတပ်ဘက်ကသူတို့လက်လွတ်ထားရတဲ့မြို့တွေကိုတိုက်ပွဲဖြစ်တာမရှိဘဲနဲ့လက်နက်ကြီးတွေနဲ့ဆက်လက်ပစ်ခတ်နေတဲ့သတင်းတွေကိုလည်းမကြမကြာကြားနေရပါတယ်ဆက်လက်ပြီးတော့ဒီလက်နက်ချတဲ့အခြေအနေအချင်းချုပ်ကိုလည်းတင်ပြခြင်းပါတယ်တ
တဆယ်နှစ်ဆက်ကုန်စစ်စင်ရေးစတင်တဲ့အချိန်ကစလို့အောက်တိုဘာကနေဒီဇင်ဘာ 22ရက်အထိပေါ့နော်နှစ်လအနီးပါးအတွင်းမြန်မာတိုင်းနိုင်ငံလုံးမှာနေရာအနှံပြားမှာလက်နက်ကျအလင်းလောင်းအလင်းဝင်လာသူကတော့ 600ရာနဲ့25ရောက်ဝန်းကျင်ရှိတည်ပြီးလို့DVB ကစုံစမ်းရရှိထားပါတယ်။ဒါပေမဲ့DVB ကအတိမပြုတ်နိုင်သေးတဲ့စည်ရင်းတွေလည်းရှိနေတာကြောင့်ဒီစည်ရင်းကို900ဝန်းကျင်လို့တော့အကြံဉာဏ်ယူဆနိုင်ပါတယ်။ဒီတိုက်ပွဲတွေနဲ့အတူဆစ်ရှောင်းတွေရဲ့အခြေအနေကိုလည်းတင်ပြခြင်းပါတယ်။ကုလသမဂ္ဂ UNOCHA ရဲ့2023ခုနှစ်ဒီဇင်ဘာ17ရက်ထုတ်ပြန်ချက်အရဆိုရင်မြန်မာနိုင်ငံတော်မှာနေရာစုံခွာ ပြည်တွင်းရွှေ့ပြောင်းနေထိုင်သူဦးရေဟာနှစ်သက်သမ6,000ကျော်ရှိနေပါပြီ။အောက်တိုဘာလတည်းမှာစတင်ခဲ့တဲ့10နှစ်ဆက်ခွန်ဆက်စင်ရေးနောက်ပိုင်းပို့ပြီးတော့ပြင်းထန်လာတဲ့စစ်ပွဲတွေနဲ့အတူပြည်တွင်းနေရာစွန့်ခွာသူအရေတွက်ဟာလည်းစန့်ချိန်တင်မြင့်တက်လာပြီးဒီနှစ်လအတွင်းမှာပဲ6သိန်းခွဲကျော်ဝန်းကျင်လောက်တိုးလာတယ်လို့ကုလသမဂ္ဂကထုတ်ပြန်တဲ့အချက်အလက်တွေအရသိရပါတယ်။အခုဖော်ပြခဲ့တာတွေကDVB ကစူးစိရရှိထားသလောက်ပဲဖြစ်ပြီးတိုက်ပွဲနဲ့ဆစ်ဆောင်အခြေအနေအလုံးစုံကိုတော့ခြုံငုံမိမှာမဟုတ်သေးပါဘူး။ပြီးတော့နောက်ဆက်တွဲသတင်းတွေကို DVB ရဲ့ website, Facebook နဲ့ YouTube channel တွေမှာအချိန်နဲ့သတင်းကြီးဖော်ပြပေးနေပါတယ်ခင်ဗျာ။